Hello အားလုံးပဲမင်္ဂလာပါဆိုတော့ log ကနေပြန်နေကြိုလိုက်ပါတယ်။ TV ရဲ့သူတွေလည်း TV ကြပဲမယ်မသိရသေးတဲ့လူလည်းမသိသေးပါဘူး။အဲ့ဒါဘာလဲဆိုလို့ရှိရင်ဆိုရရဲ့အိမ်မရှိရဲ့ပစ္စည်းတွေရှောင်ထည့်ပြီးတော့ရောသမမှုတွေလောက်တက်တဲ့ဆိုရအချင်းဟင်းလျာကြီးဖြစ်ပါတယ်။ဒီနေ့အဲ့လိုမျိုးဟင်းလျာတွေကတခုလောက်စားမှဖြစ်ပါတယ်။ menu လေးကတော့ထမင်းတုပ် bibimbap ဖြစ်ပါတယ်။ဒါပေမဲ့ Korea style တော့မဟုတ်ဘူးဆိုရ style kind of Burmese but let's seeအရင်ဆုံးဟီတာချီလာလို့ခေါ်တဲ့ဂျပန်မှုကြောက်ကိုအရင်ရေးစိမ့်ပါမယ် Okay, this is all of my ဘာညာတရကာငါပြီးကြောဟင်းချက်ထားတာဖြစ်ပါတယ် ဒီကတက်တိုင်းမှာပါချန်လေးကြည့်လိုက်တဲ့အခါမှာဒါလေးတက်တက်လေးကျင်နေပါတယ်ပြီးတော့မြင်လေးလုပ်ပြီးရတဲ့အမှုတ်ထည့်ပြီးတော့ကြော်လိုက်ပါတယ်ရေးစိမ့်ထားတဲ့မှုကြောက်လေးကိုလည်းချောင်းချောင်းလေးယူပြီးတော့ရတာမဟုတ် QC နဲ့ကြော်လိုက်ပါတယ်ပြီးတော့အမေပို့ပေးလိုက်တဲ့ငနီတူ6လေးတွေကိုစီဘူးထိုးလိုက်ပါတယ်ပြီးတော့ကျုပ် half fry လေးလည်းကြော်လိုက်ပါတယ် Okay စပြီးနေမယ်စလုံးပြင်းသမင်းထက်သမင်းနေရာကြပြီကြော်ရတဲ့ဘာညာတရကစမကလာလေးတွေကိုရှောက်ပြီးထည့်လိုက်ပါမယ်နေရာချမယ် Okay စီစဉ်ကြချမယ်လူရှင်ငနီတူရောက်ချမယ်လူရှင်ဟင်းကြံပဇွန်ဟင်းကိုချမယ်နေ့ဒီပါမကြံကုန်ထည့်လိုက်မယ်ပြီးလို့ရှိရင်တော့မေကျော်ကြီးပို့ပေးလိုက်တဲ့ချမောင်ကျော်โอเคထည့်မယ်ထည့်ပါတယ်ပြီးလို့ရှိရင်ဒါကပဇွန်ကြောက်ကျော်အဆက်ကျော်ရဖြစ်ပါတယ်အဲ့ဒါကိုထည့်မယ်ဒါကတော့အမေချက်ထားပြီးရဲ့ငုံတီးအဆက်အနှစ်ဖြစ်ပါတယ်ဒါတော့မြင်ကပိကျော်ဆိုလာပဲအလေးနည်းနည်းလေးထည့်မယ်စီလေးကိုယူပြီးစမ်းလိုက်မယ်ပြီးရင်ကျုပ်ကျော်လေးကိုလဲစန်တာကြကြလေးမှာထားပြီးတော့လာဆင်ပြီးတော့ရပါပြီဆိုရရဲ့မြန်မာဟင်းညာတွေနဲ့ရှောက်လို့ပါဒီမှမသိရှောက်ထည့်တာတွေထမင်းတော့โอเคနေပြီနေမယ်မှုမယ်အရှိပါရှိမှုတယ်ဒါဒီမှမသိအများကြီးထည့်ထားပြီးမှုရတယ်တုပ်ပြီးတဲ့အခါမှာ visual လေးကတော့ဒီမျိုးလေးဖြစ်ပါတယ်မြုပ်သီးနှလေးထည့်ထားပါတယ်잘 먹겠습니다ဖိုက်ပြည့်နေပြီမစားနိုင်ဘူးတအိုးလုံးရောမစားနိုင်ဘူးပြောပြီးနောက်တစ်လုံးထပ်သွတ်လိုက်ပါတယ်ကင်မရာကြည့်လိုက်စလုံးကြည့်လိုက်နဲ့ညနေစာချမ်းလိုက်ရပါတယ်